Hello, everybody. Nice to meet you. အားလုံးမတွေ့ရတာဝမ်းသာပါတယ်။ဒီနေ့ကျွန်တော်မျှဝေရှင်းပြပေးခြင်းတဲ့အကြောင်းရင်းတစ်ခုကဘာလဲဆိုရင်ကျွန်တော်မျှဝေရှင်းပြပေးမှာကဒီ YouTube ပေါ်ကနေ live လွှင့်မှုအတွက်ကျွန်တော်တို့ account ကိုဘယ်လို verify လုပ်မလဲပေါ့နော် How to verify for live streaming in YouTube ပေါ့ YouTube ပေါ်မှာကျွန်တော်တို့ live stream လုပ်ဖို့အတွက်ကျွန်တော်တို့ account တွေကိုဘယ်လို verify လုပ်မလဲဆိုတာလေးကျွန်တော် review လုပ်ပြီးရှင်းပြချင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့စလိုက်ကြအောင်နော်။ Okay စလိုက်ကြအောင်ဆိုတော့ဘယ်ကနေစမလဲဆိုရင်ကျွန်တော်တို့ထုံးစံအတိုင်း youtube.com ကစမယ်ပေါ့နော် Okay youtube.com စလိုက်ပြီဆိုရင်ကျွန်တော်မှဒီမှာ account တစ်ကောင်ဝင်ထားတယ်နော် YouTube account အဲ့ဒီ YouTube account verify လုပ်မယ် verify လုပ်မှာဆိုတော့ live လွှင့်လို့ရအောင်ခုတိုင်းဆိုရင် live လွှင့်လို့မရသေးဘူးပေါ့နော်ကျွန်တော်တို့ YouTube ကနေ live လွှင့်လို့မရဘူးလည်းပြောကြတယ်အဲ့ဒီအတွက်ရအောင်မလုပ်ပေးရလဲဆိုရင် तू က verify လုပ်ပေးရတယ်ဆိုတော့ကျွန်တော်တို့ account ပေါ်မှာတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်တို့ setting ကိုသွားလိုက်မယ် setting ထဲမှာဒီမှာတစ်ချက်တွေ့ရလိမ့်မယ်ကျွန်တော်တို့ဟို security ဘိုင်းသွားတဲ့ပုံစံမျိုးခက်စင်ပဲ account ထဲကိုသွားမယ် account ကိုနှိပ်ပြီးရင်ဒီမှာ security ကတော့ဒီ manager ကနေသွားပါတော့ခုက setting ထဲကိုသွားတယ် setting ထဲကိုနှိပ်လိုက်တဲ့အချိန်မှာဒီ page ကိုရောက်လာတယ်ဒါလို့ဆိုကျွန်တော်တို့ account က YouTube live လွှင့်မှုဆိုတော့အဲ့ဆို channel ရဲ့ feature သူ့ရဲ့လုံနိုင်တဲ့ feature တွေကိုကျွန်တော်တို့တစ်ချက်လောက်လိုက်မှာပေါ့နော် channel stat and feature ဆိုတာကိုနှိပ်လိုက်ပါOkay channel stat and feature မှာဒီမှာ verified easy verify ဆိုပြီးမဖြစ်သေးဘူးပေါ့နော်ဒီမှာ enable လည်းမဖြစ်သေးတယ်အများကြီးပေါ့ဒါတွေတော့ကျွန်တော်တစ်ခုချင်းဒီပဲရှင်းပြပေးမယ်တချို့အရာတွေကျတော့ဒီ monetization ဆိုရင်လည်းပတ်စံရဖို့အတွက် monetization ဖြစ်အောင် enable လုပ်ထားရမယ်လို့ time location ပြောင်းထားရမယ်လို့အများကြီးရှိရပါတော့သူ့ရဲ့ function တွေတစ်ခုချင်းစီကိုကျွန်တော်သင်ခန်းစာတစ်ခုအနေနဲ့ review လုပ်ပေးသွားပါမယ်အခုတော့ YouTube live streaming ကို enable လုပ်မှာဖြစ်ပါတယ် enable live streaming အတွက် enable ဖြစ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ enable ဆိုတာကိုနှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာကျွန်တော်တို့မြန်မာနိုင်ငံမှာမြန်မာဖုန်းနဲ့လုပ်မှာဖြစ်တဲ့အတွက်မြန်မာဆိုတဲ့ဟာကိုရွေးပေးလိုက်ပါပြီးရင်ကျွန်တော်ဖုန်းမှာဖုန်းခေါ်ပြီးတော့ဖြေပေးမှာလား message တောင်းမှာလားဒါမှမဟုတ် tag message နဲ့ပို့မှာလား Okay tag message နဲ့ပို့တဲ့ဟာလေးကိုလုပ်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာမြန်မာဖုန်း what is your phone number ဆိုကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ရဲ့ဖုန်းနံပါတ်မြန်မာလို့ရွေးထားတဲ့အတွက်39 Okay ကျွန်တော်ဒီဖုန်းနံပါတ်နဲ့ verify လုပ်လိုက်မယ်ပေါ့နော် YouTube ကနေ live stream တွေပါလွှင့်လို့ရအောင်ပေါ့နော် Okay အဲ့ဒါဆို submit လုပ်လိုက်မယ်ဗျ submit လုပ်လိုက်ရင်ခဏ submit လုပ်လိုက်တဲ့အတော်အတွင်းမှာ enter your sit digest verification code 6လုံးကြာလာလိမ့်မယ်ဗျဖုန်းထဲကိုဟုတ်ကဲ့အခုဆိုရင်ဖုန်းထဲမှာကျွန်တော်ဖုန်းထဲမှာ verify လုပ်ဖို့ code 6လုံးကြာလာပြီဖြစ်ပါတယ်အဲ့ဒီ code 6လုံးကိုကျွန်တော်ရိုက်ထည့်ရမှာဖြစ်ပါတယ်အဲ့ဒီ code 6လုံးက39399133ပေါ့နော်39399133 Okay အဲ့ဒါနှိပ်ပြီးတော့ submit လုပ်လိုက်တယ်ဆိုရင် Okay ကျွန်တော်တို့ verify ဖြစ်သွားပြီ live လွှင့်လို့ရပြီဆိုတော့သဘောကိုဖြစ်သွားပါပြီ congratulation ဖြစ်သွားပါကျွန်တော်တို့ဒီမှာ live stream မှာ live လွှင့်လို့ရသွားပြီဖြစ်ပါတယ် your email ဒီမှာ YouTube ကနေ confirm လုပ်သွားပြီ find the link any email secure your account and secure your account ဒါ security ပဲကိုသွားခိုင်းတာဖြစ်ပါတယ် two step verification account ကိုဟိုတနေ့ကလုပ်ခိုင်းထားတာပါ two step verification နဲ့ပတ်သက်လို့သင်ခန်းစာကရှေ့မှာလုပ်ပြီးသားဖြစ်သွားပြီဖြစ်ပါတယ်ဒီ account မှာ two step verification မလုပ်ထားသေးတာဖြစ်ပါတယ်ကျွန်တော်ဟိုနေ့က two step verification ပြတာတစ်ကောင်ဖြစ်ပါတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ YouTube နဲ့ပတ်သက်ပြီးတော့live လွှင့်လို့ရသွားပြီပေါ့နော်ပြောချင်တာက live streaming ကိုသွားပြီးတော့ဒီမှာတစ်ချက်ကျွန်တော်ကြည့်လိုက်မယ် live stream I'm ready in 24 hour ဆိုတော့ဘယ်လောက်စောင့်ရအောင်မလဲဆိုရင် ready in 24 hour it take a 24 hour to activate your account and live streaming when activates you can go live instantly Okay ကျွန်တော်24နာရီအတွင်းမှာကျွန်တော်တို့ရဲ့ account ကိုအသုံးပြုလို့ရမယ်ပေါ့နော် activated ဖြစ်သွားပြီပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ live streaming နဲ့ပတ်သက်လို့ရသွားပြီဖြစ်ပါတယ် Okay ဒီရှေ့မှာဆိုရင်
live streaming နဲ့ပတ်သက်တဲ့ဟာလေးကျွန်တော်တို့တစ်ချက်ပြန်ပြီးတော့ refresh လုပ်ပြီးကြည့်ပါမယ် live streaming မှာကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ asset will be enabled within 24 hour ဒါမျိုးလုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ enable ဒီ live stream လွှင့်ရဖို့ဆိုရင်ဒီမှာခုတော့ on hold ဖြစ်နေပါပြီ enable လုပ်လိုက်တဲ့အတွက် live stream ကိုဘယ်လောက်ထိစောင့်အောင်လဲဆိုတော့ဒီ access ကို24နာရီအတွင်းမှာကျွန်တော်တို့ရမှာဖြစ်ပါတယ်24နာရီအတွင်းရလို့ရှိရင်ကျွန်တော်တို့24နာရီအတွင်းရတဲ့အချိန်နောက်တစ်ရက်ပေါ့ဗျာထားပါ24နာရီပဲထားလိုက်ပေါ့တစ်ရက်အတွင်းမှာနောက်တစ်ရက်ကြာလို့ရှိရင်တော့ live လွှင့်လို့ရပြီလို့ပြောချင်တာပါအခုဒီဟာလေးကို enable လုပ်လိုက်ခြင်းအပြင် longer video ရှည်ကြီးတွေလည်းတင်လို့ရပြီ you can now upload your longer than 50 minutes 15 မိနစ်ထက်ကျော်တဲ့ video တွေလည်းတင်ရပြီကျွန်တော်တို့ YouTube ပေါ်မှာဆိုရင်ဒီလို activate လုပ်မထားတဲ့အတွက်ဘာဖြစ်လဲဆိုတော့ verify လုပ်မထားတဲ့အတွက် video 15 မိနစ်ကျော်တာရင်ရှည်တာတွေဆိုရင်တင်မရဘူးဖြစ်တတ်တာတွေပေါ့နော်ဒီမှာဆိုလို့ရှိရင် private video တွေလည်းလုပ်လို့ရပြီ you have analytics and private video နောက်ထပ်ဒီမှာ auto enable ဖြစ်သွားတဲ့ဟာတွေပေါ့နော်မိတ်ဆွေတို့အနေနဲ့သတိထားမိလိုက်မှထင်တယ် custom terminate တွေပါတယ်လဲ custom အနေနဲ့လုပ်လို့ရပြီအရင်တော့ဆို terminate က custom လုပ်လို့မရဘူးသူကပါတဲ့အတိုင်းလေးပေါ့နော်အခုတော့ဒီ live streaming ကို verify လုပ်လိုက်တာနဲ့ custom terminate တွေရော longer video တွေရောအားလုံးကို enable လုပ်ပြီးသားဖြစ်သွားတာကိုတွေ့ရပါတယ်နောက်ဒီမှာ URL custom URL တွေပါတယ်ဒီမှာ like တွေ follower တွေများလာ like တွေ subscribe တွေများလာပြီဆိုရင်တော့ဒါတွေလည်းပွင့်လာမှာဖြစ်ပါတယ်Okay ဒီဟာကတော့ဗာလဲဆိုရင် live streaming နဲ့ပတ်သက်ပြီးတော့ verify account ကို live verify လုပ်တာဖြစ်ပါတယ်ခုနတုန်းက VERIFY ခုတော့ VERIFY မဟုတ်တော့ဘဲနဲ့ IED verify ဖြစ်သွားပြီဆိုတာကိုသက်သေပြလိုက်ပါပြီအခုဒီမှာတွေဆိုရင်အကုန်လုံးစိမ့်သွားပါပြီအားလုံးကိုကျေးဇူးတင်ပါတယ် live လွှင့်မှုအတွက်အဲ့ဒီ review လေးကိုကြည့်ပြီးဒါလေးကိုကြည့်ပြီးတော့အဆင်ပြေကြမယ်လို့မျှော်လင့်ပါတယ်အဆင်ပြေကြမယ်လို့လည်းယုံကြည်ပါတယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေဒီနေ့တော့ဒီလောက်ပါပဲ